Hello everyone, I'm Henthy and I'm 21 years old. I'm representing my country, Myanmar, and I'll be competing in China for Miss World. And please support me. And English, Chinese. Hello, I'm Henthy, from Yang Guan Mian Dian. Never give up. ဟုတ်အဟန်ဒီကိုအားပေးကြပါဟန်ဒီနေနဲ့အခုဆိုရင်ပေါ့နော်အများကြီးစူးစမ်းမှုတွေလုပ်နေတဲ့အတွက်မြန်မာနိုင်ငံသားမြန်မာနိုင်ငံသူတယောက်အနေနဲ့ဟန်ဒီကိုမြန်မာနိုင်ငံကိုစားပြီးတယောက်ရှိပေးမှဖြစ်တဲ့အတွက်အပြင်မြန်မာနိုင်ငံလိုအပိုင်အားပေးကြပါဟန်ဒီကိုအားပေးတဲ့ကောင်းကောင်းလေးကျေးဇူးများကြီးတင်ပါတယ်မော့ဖ်စားမှာလည်းဗိုလ်ပေးဖို့မိမိပါနဲ့လို့ဟုတ်ဟုတ်